a good Yoda Moreo, no, the Blender general without Quello Yalevo, without the subdivision Quello Yale Senabo. A good so in the level 7, no? Level of Yimijibo, no, go was about go sabom divio. As to go set out a base mesh from the level of one, no, level of one sign. The point was like 88 million, no? She's a nation dance or the inch she said, no? The inch she said, million di query are edition yabi so yin. Computer resource data go no appeal of it, direct tabito, column yellow, no, but down as a J subdivision coin, Lisa did out, no, 88 million so yin, and not Jane Lisa demen so yin, and don't yana say, then don't understand it on the no, they ain't don't know here. Hello, did the drawing, no, don't the one me no. That's all the test manager, ma. The computer pamana bono. As for the 88 million quadra sima, when I was not 25 gigabyte chibare, memory 26 gigabyte of the now the process to my gene, Blender, these memory 90 gigabyte of the Blender 90 gigabyte of memory of as for Janariano di window net sharp program video capture GPU, no? GPU so in GPU go general dedicated memory 4GB battery, no? As a 4GB go to GPU CPU GPU go no? As the 4GB so low pin, 4GB, and that's all. 88 million position in surgeon of memory 64 gigabyte of loom GPU 8 GB 12 GB of loom. The man Maluba 88 million one surgeon Malu. The Morea the sweater 5 million sweater. No? DD area 5 million sweater. Other 25 million 39. 20 million, 20 million so in DDI answer to go on. One better than you. Good, 88 million marginal brightness sweat, no? Other marginal alpha brightness swaying, no low Bob Pali Solia, one take better than you. People laying a yarn, better than you. People laying are nearly today. No, the today, I may hear you know, brightness swells in my one material, no? These are cellular, 88 million or so, a song of no. We computer general swelling law, a song of Sojila. Now, number 8, no, number 8, no, crease brush, zbrush, then standard brush, today. Running a sorry, only down sorry gun in a title, no? Name so in a title, not the Johnny soy, no, material. No? Now clay strip brush, no? Clay villa brush to do no the so and the common table, no common so as 88 million I will the computer resource the account owner the John so maintain the same you built. Okay, here being zbrush the more base model tell you block query so send no? As well as the original sentiment. Good, your zbrush tema, base master 5 million level see the master. Other Patama zone, divide no? Shotgun shotgun video record divide, no, 3, 4. You losses so don't they divide 1.3 million, 5 million. Because that's 5 million mesh. 5 million mesh, detail don't project line. Okay, so detail. Now, messy mesh on just solo hit. Geometry, no.
set to project ကဘယ်နဲ့ရလဲနော်အဲ့တော့ကျွန်တော်လောလောဆယ်ကျွန်တော် project ဟောပဲလေ့လာလို့ပါနော်အဲ့ဆိုတော့နည်းနည်းလေးကြာမှာပေါ့နော်5 million ဆိုတော့နည်းနည်းများတယ်ဟုတ်လားဟုတ်ပြီအဲ့ဆိုတော့ကျွန်တော်ဒီမှာ5 million mesh ကိုကျွန်တော် set divide လုပ်ပြီးသွားပြီပေါ့နော်အဲ့ဆိုတော့တို့ဒီမှာဒီအဲ့ဆိုတော့ zbrush ကမလိုအပ်တဲ့မလိုအပ်ဖက်နဲ့ကျွန်တော်တို့ memory မတက်ရအောင်ဒီက5 million ဒါကတော့ subdivision မရှိတဲ့ mesh ပေါ့နော်ဒါအလုံးလိုက် mesh သူ့ကိုဖြတ်ပြလိုက်မယ် delete နော် okay delete နော်ဒီကကျွန်တော်တို့မရှိတော့ဒါ base mesh ဒါပဲဒီကောင်နဲ့နော်အဲ့ဆိုတော့ကျွန်တော်တို့ဘာမှမရှိတော့ဒီ5 million mesh က subdivision နဲ့တာတာ mesh ဖြစ်တယ်ကျွန်တော်တို့အောက်ကို base level ကိုပြင်ဆင်ရတယ်ကျွန်တော်အပေါ်ပြင်တက်လို့ရတယ် okay အဲ့ဆိုတော့ကနော်အဲ့ဆိုတော့ကျွန်တော်ဒီ5 million mesh ကအခု zbrush ထဲမှာ memory ဘယ်လောက်စာထားလဲကြည့်အောင်နော်အဲ့ဆိုဒီကောင်ကတော်တော်နည်းတယ်နော်5 million အော်ကျွန်တော်5 million မှာပြောလို့မရဘူးကျွန်တော်ကဟိုဘက် set ထဲမှာ5 million zbrush blender ထဲမှာ sorry 5 million ဘယ်လောက်စာထားလဲမသိဘူးပြီးတော့1 gig တောင်မရှိသေးဘူးเนาะ CPU ကလည်း 4 gig ပဲရှိတယ် okay ကျွန်တော်တို့ဒါဆိုတင်ကြည့်အောင်เนาะအခုဒါကျွန်တော်5 million ရှိတယ်ကျွန်တော် control D နှိပ်လိုက်ရင်20 million တက်လာမှာဖြစ်တယ်အဲ့ဒါ21 million တက်သွားပြီเนาะ21 million တက်တော့ကျွန်တော်ဒီမှာ memory ကျွန်တော်ဒီကောင်ကတော့သူ့သဘောတရားတော့ zbrush က GPU လုံးဝမယူဘူးเนาะ GPU မစားဘူးပေါ့အဲ့ဒါကျွန်တော် memory တက်တယ် 6.4 gigabyte เนาะအဲ့ဒါဆိုတော့ကျွန်တော်ဒီမှာ okay ကျွန်တော်တို့ဒါ20 million မှာเนาะကျွန်တော်ကောင်းကောင်းမွန်ဆွဲလို့ရမှာပေါ့เนาะအဲ့နော်ကျွန်တော်ကောင်းကောင်းမွန်ဆွဲလို့ရတယ်ဘာဖြစ်မှမရှိဘူးအဲ့ဒါဆိုနောက်တစ်ဆင့်တင်မယ် control D ဆို 85.565 million update မဖြစ်သေးဘူးเนาะဒီ update ဖြစ်သွားပြီပြောတော့တက်တာတော်တော်မြန်တယ်เนาะဒါပေမဲ့နည်းနည်းလေးဖြစ်တယ်ပေါ့เนาะအခုဆက်နေဒါနဲ့ကျွန်တော်ဒီမှာ zone အနေနဲ့ထွက်လိုက်เนาะပြန်ဝင်လိုက်ဆက်လိုက်เนาะအဲ့ဒါ85 million ပေါ့เนาะ85 million မှာဟိုကျွန်တော် memory ကတော့70 gig တက်သွားပြီကျွန်တော် process မှာzbrush ကကျွန်တော်15 gig သုံးထားတယ်နော်15 gig သုံးထားတယ်ဒါဆိုတော့ဥစားပေါ့ဒီအချိန်မှာ blender ကတော့90 gig သုံးတယ်နော်2 gig ပို့တာပေါ့2 gig ပို့တယ်ဒီမှာတော့နောက်ပြီးတော့တခြား memory ဒီမှာကျွန်တော်တော့ဘာတွေတက်နေလဲဒီလိုတော့မရှိဘူးနော်အဲ့တော့15 gig ပဲရှိတယ်ကျွန်တော်ထပ်တင်လို့ရမှာပေါ့နော်ဒါပေမဲ့ထပ်တင်မယ်ဆိုတာကျွန်တော်နည်းနည်းစဉ်းစားရမှာနော်ဒီမှာကျွန်တော် damn standard နော်ကျွန်တော် damn standard တွေပါနည်းနည်းကောင်းမှဆွဲလို့ရတယ်ကျွန်တော်ဒီ alpha brush လည်းကောင်းမှဆွဲလို့ရမှာပေါ့နော်လုံးသိပြနေတာမရှိဘူးနော်ဒီ zbrush ကတော့ပိုပေါ့တယ်နော်88 million နဲ့စ88 million နော်ကျွန်တော်ကောင်းမှဆွဲလို့ရတယ်နော်အဲ့တော့blender မှာတော့ဒီအချိန်မှာဆိုနည်းနည်းထစ်တာနော်ဆွဲတဲ့နေရာမှာမထစ်ဘူးဒါပေမဲ့ viewport လှည့်တဲ့အချိန်မှာနည်းနည်းထစ်ဒါပေမဲ့88 million ကလောကဆွဲလို့ရတယ်နော်ကျွန်တော်5 million ဆိုရင်ကောင်းမှဆွဲလို့ရတယ်ဟုတ်ပြီကျွန်တော်နောက်တစ်ဆင့်တက်တင်ကြည့်အောင်နော် zbrush ကဘယ်လောက်တင်လို့ရလဲနော် control D ဒီချိန်ဆိုရင်တော့သူကမပေးတော့ဘူးနော် zbrush subdivision mesh ကဘာကြောင့်လဲဆိုတော့ကျွန်တော်သတ်မှတ်ထားတဲ့ပုံများတော့ဒီနေ့တင်လို့မပေးတော့ဘူးတဲ့အဲ့ဆိုရင်ကျွန်တော်တင်လို့မရတော့ဘူးပေါ့လားတင်လို့မရတော့ဘူးဆိုရင်ကျွန်တော်တင်လို့ရအောင်ပြောင်းပြီးတော့တင်ကြည့်အောင်နော်ဒါဆိုတော့တင်လို့ရအောင်ကျွန်တော်ဒီမှာပြောင်းရတယ် transform sorry မဟုတ်preference နော် preference တက်ကmemory နော် memory နေရာမှာပြောင်းရတယ်အဲ့တော့ maximum poly ကို100ပဲပေးထားတယ်နော်100ဆိုတော့ကျွန်တော်100 million အထိပဲပေးတယ်အခုကကျွန်တော်85ကိုတက်တင်32ကျွန်တော်350 400လောက်သွားတယ်အဲ့ဒါဆိုတော့ကျွန်တော်400လောက်ထည့်လို့ရမှာကြာနော်400လောက်
သူလည်းဒီမှာ100 million နဲ့ပေးထားတယ်နော်ကျွန်တော်ရိုက်ထည့်မလားလို့ကြည့်မရဘူးရနော်အဲ့ဆိုတော့မရဘူးလားဒါဆိုတော့ကွန်ပျူတာမှာတော့ကျွန်တော် resource တွေရှိသေးတယ်ကျွန်တော်အခု15 GB ဆိုတော့တင်လိုက်ရင်ဘယ်လိုပြောမလဲရကျင်တယ်မရတော့မလားအဲ့ဆိုမရဘာလို့ဆိုတော့4စာတက်မှာနော်အဲ့ဆိုတော့ကျွန်တော်တို့နည်းနည်းဥစ္စာ research လေးလုပ်ကြည့်အောင်ကျွန်တော်တို့ဒီအခုပေါ့နော်ငါတို့ဒီကျွန်တော်တို့85 million မှာ zbrush က73 GB သုံးထားတယ်ဆိုတော့နော်ဒီတော့ကျွန်တော်ဒီအောက်ကတစ်ဆင့်ဆင်း4စာတက်မှာပေါ့နော်ကြည့်အောင်ကျွန်တော် shift ကြည့်ပါနော်တစ်ဆင့်ကျွန်တော်တို့20 million ဆင်းနေတယ်20 million 20 million ဆင်းပြီးတော့ကျွန်တော်ဒီမှာ delete ဖတ်ရတယ်delete ရလုပ်ပြီးတော့ကျွန်တော်20 million ပဲထားတဲ့အချိန်မှာနော်20 million ပဲထားတဲ့အချိန်မှာ14 GB ဆိုတော့သူကတိတ်ပြီးတော့တက်မသွားဘူးနော်အဲ့ဆို14 GB နဲ့စသွားတယ်အတူတူပဲဖြစ်နေနော် memory ပမာဏဘာမှထွေထူးတက်မသွားဘူး performance ကအဲ့ဆိုဒီမှာကျွန်တော်တို့ CPU ကိုကျွန်တော် zbrush မှာ memory က14 GB GPU တွေပါတော့ဘာမှမတော်ဘူးเนาะ zbrush ကတော့ GPU လုံးဝမတော်ဘူး CPU နဲ့ပဲပါအဲ့ဆိုဒီကောင်ကအခု memory 16 GB လောက်ပြီပါဒီမှာ14 GB သုံးလာတယ်ဆိုတော့ကျွန်တော်ဒီ85 million တင်လိုက်တဲ့ချိန်မှာလည်းသဘောကတော့ဟို21နဲ့21 14 GB 85 million တင်လိုက်15 GB ဆိုတော့တိတ်တက်နေတော့အဲ့ဆိုကျွန်တော်320 million 350 million လောက်တင်လိုက်လို့ရှိရင်လည်းတကယ်တော့ memory ကတက်လိုက်2 GB လောက်ပေါ့နော်အဲ့လောက်ပဲတက်ရမှာအဲ့ဆိုဘာဖြစ်လို့မပေးလဲတော့မသိဘူးเนาะလုံးဝသူထပ်တင်လို့လုံးဝမပေးတော့ဟုတ်လားဒါလုံးဝအဆုံးတယ်အဲ့တော့ထပ်တင်မရဘူးเนาะအဲ့ဆိုတော့တခြားနည်းကပါရှိလဲဆို HD certificate ရှိတယ်ဒါပေမဲ့ HD certificate မှာလည်းသူ100 million နဲ့ပေးမယ်တူပါတယ်နော် sorry preference မှာကျွန်တော် HD certificate က15 HD preview maximum ပေါ်လေးတဲ့ကျွန်တော်ထင်တယ်နော်မရတော့ဘူးနော်အဲ့တော့ HD device ကလည်းသုံးလို့အဆင်မပြေတော့အဲ့တော့ device HD ဆိုရင်က sorry 85နော် device HD ဒီ342 million ပေါ့နော်342 million နော်ကျွန်တော် sculpt HD ဆိုရင်ဒီကောင်များတယ်ကျွန်တော် sculpt HD ရဲ့ shortcut က A နော်အဲ့ဆိုကျွန်တော်တို့ A နှိပ်လိုက်ရင်ဒီနေ့ကျတော့43 million နဲ့ပြီးတယ်နော်43စုစုပေါင်း43 million နဲ့ပြီးတယ်အဲ့ဆိုတော့ဒီကနေ့မှာတော့320 million မပေးနိုင်ဘူးနော်โอเคအဲ့ဆိုတော့ကျွန်တော်85 million ကိစ္စမယ်နော်ဒါဆိုတော့ဒီနေ့မှာလည်း85 million ဆွဲလို့ရမယ်နော် zbrush မှာလည်း85 million ဆွဲလို့ရမယ်ဒါပေမဲ့နော် zbrush မှာ85 million ကျွန်တော်ပေါ့တယ်နော်လင်နာနည်းနည်းလေးတယ်အဲ့လိုပေါ့ဒါပေမဲ့အလုပ်လုပ်လို့ရတယ်